မင်္ဂလာပါရှင်ဆ ्याम ကြီးလူလူတော်မ ాయి ရတနာဘုံမန္တလေးကျမတို့မန္တလေးဆိုတဲ့စာအုပ်ထဲကမန္တလေးကမလွန်ဈေးဆိုတဲ့စောင်းမလေးတစ်ပုဒ်ကိုဖတ်ပြပေးဆင်ပါတယ်ရှင်ဈေးဆိုတာဒေတာတစ်ခုရဲ့စီးပွားရေးအသေးနှလုံးပဲဆိုတာမှန်ပါတယ်ဒါပေမဲ့ကျမတို့ဈေးတွေကတော့စီးပွားရေးနဲ့အတူလူမှုရေးတွေရှင်ကျေးမှုတွေပါဆက်နွယ်ပါဝင်လှုပ်ရှားနေတဲ့နေရာလည်းဖြစ်ပါတယ်ဒါကြောင့်ကျမဖြစ်မရောက်ဘူးသေးတဲ့နေရာတစ်ခုကိုအလဲသွားတယ်ဆိုရင်ပရမဆုံးဒီဒေတာကတကိုးကြီးဖျားများကိုဖျားဖူးပြီးရင်ဒုတိယသွားခြင်းတက်တဲ့နေရာကတော့ဈေးပါပဲဈေးမှာမှနည်းဆုံးပယ်ဆုံးကလူတွေနဲ့တွေ့နိုင်တာဟုတ်လားမိုးမလင်းခင်ကစားပြီးရောင်းဖို့လာကြသူတွေဈေးဝယ်ဖို့လာကြသူတွေနဲ့ကျမတို့ဈေးတွေဟာချက်ပြန်မကျစီကားနေပြီလေစေခင်တဲ့မျိုးရဲ့ပဝင်ခြင်းကနေကြီးရင်ကြီးတလို့ဈေးကလည်းကြီးတာပါပဲဈေးဆိုတဲ့နေရာကအထက်တန်းလွားဆိုတဲ့လူလွားကသာလူစုံမလာတာအလေအလက်နဲ့အောက်တန်းကတော့မရောက်တဲ့သူမရှိတလို့ဆုံအောင်လာကြတဲ့နေရာဟုတ်လားကျမတို့စီမားတကြောင်တကာရတရွာတပုတ်ဆန်းဆိုတဲ့စကားရှိတယ်ဒေတာကိုလိုက်လို့တူးနဲ့တူးမတူညီတဲ့ဒလိစရိုက်ရင်ကျေးမှုနဲ့စကားအသုံးလုံးကွဲပြားမှုတွေရှိကြတာကိုဆိုလိုတဲ့အတိတ်ပဲပဲထင်ပါရဲ့ပြီးတော့ဒေတိယစကားလို့ခေါ်တဲ့သူနဲ့ကိုနဲ့မတူညီတဲ့စကားအသုံးအနှုန်းကွဲပြားပုံကလေးတွေလည်းရှိသေးရဲ့အဲ့ဒါမျိုးတွေကိုလည်းဈေးလိုနေရာမှာမှချစ်စရာဆုံဆုံလင်းလင်းကြားရမှတ်သားရတာပါပြီးတော့ဈေးကိုအရက်၄မျက်နှာအရက်၈မျက်နှာကလူတွေလာချသွားကြလေတော့တရင်ကလည်းအဲ့ဒီမှာမှစုံတက်တယ်ဟိုခေတ်ကတရင်တောက်ဆိုတဲ့လူတွေဟာဈေးလဖေးဆိုင်မှာဈေးစီချိန်စတဲ့ချရတယ်အဲ့ဒီကရတဲ့တရင်အနံ့ကိုကြိုက်ဆွဲပြီးတရင်နောက်ကိုလိုက်ကြရတယ်တရင်သမားဟာဈေးကိုလက်လွတ်လို့ရကိုမရဘူးပြီးတော့ဒေတာရဲ့စီးပွားရေးကိုအကဲခဲလေ့လာခြင်းဈေးကိုလာရမှာပဲဒီနေဒီဒေတာဒီရက်မှာဘာတွေစိုက်ပျိုးကြသလဲဒီရက်ကထွက်ကုန်တွေကဘာတွေလဲဘာပစ္စည်းကောင်းကောင်းလက်လက်နဲ့ပေါပေါများများရှိနေသလဲလေယာထွက်ကုန်မျိုးနဲ့မွေးမြူရေးကရတဲ့ထွက်ကုန်မျိုးတာမကလက်မှုလုပ်ငန်းနဲ့ဆိုင်ရာပစ္စည်းများလည်းဈေးမှာပဲရောင်းချရတာမျိုးပါပဲအရောင်းဝယ်လုပ်ခြင်းနဲ့စီးပွားရေးမှာစိတ်ပါဝင်စားတယ်ဆိုရင်ဒီရက်မှာဘာတွေကပေါကုန်ဘာတွေကရှားကုန်ဘယ်ပစ္စည်းမျိုးကိုဘယ်ရက်ဘလို့တင်ပို့နေသလဲဘာတွေဝယ်ပြီးဒီရက်မှာဘယ်ဈေးမျိုးနဲ့ရောင်းချပြန်ပြူးနေသလဲဆိုတာမေးမြန်းစုံစမ်းမှတ်သားလို့ရှာတယ်တစ်စိတ်တစ်ဆောင်အကဲခတ်လို့လည်းရှာတယ်ကျမတို့မြေပြန့်မှာတော့ဈေးတွေကနေတိုင်းဈေးတွေပါဒါပေမဲ့တွားရေးလာရေးခက်ခဲတဲ့ရှမ်းပြည်လိုတောင်ပေါ်ဒေသတွေမှာတော့ဈေးတွေက9ရက်မှတစ်ဈေးပဲခင်းကြတယ်အဲ့ဒီ9ရက်တစ်ကြိမ်ခင်းတဲ့ဈေးနေမှာမြို့ပေါ်ကရောပဝင်းချင်းဒေသတွေကရောဈေးကိုမရောက်တဲ့သူမရှိသလောက်ပဲဈေးဝယ်လဲလာဈေးရောင်းလဲလာမုံစာလက်ဖေးတောက်လဲလာတာပါပဲဒါကြောင့်ဧည့်သည်ကအဲ့ဒီဒေသရဲ့တိုင်းသားလူမျိုးစုံကိုမြင်ဘူးချင်းရင်ဈေးနေမှာတွားကြည့်ရတာပဲပြီးတော့တစ်စီးပြီးတစ်စီးကူးတန်းတွားလာနိုင်အောင်မြို့ကြီးတွေရဲ့ဈေးနေတွေကဆုတ်တက်တည်ပါဈေးတဲ့ကြီးတွေကိုမေးကြည့်ရင်ဘယ်နေ့ဟာပါဈေးနေဘယ်နေ့ဟာပါဈေးနေလို့အစဉ်လိုက်ပြောပြနိုင်ပါတယ်မြို့ငယ်ဈေးငယ်လေးတွေပဲရက်ချင်းတိုက်ဆိုင်နေတတ်တယ်မြို့ကြီးဈေးကြီးတွေဟာတစ်စီးပြီးမှတစ်စီးဖွင့်ကြတာပါပဲအဲ့လို9ရက်တစ်စီးရှိတဲ့အရက်တွေမှာနှက်ပြန်ကဈေးနေဖြစ်တဲ့ဆိုရင်ဒီကနေ့ဟာဈေးအဖိတ်နေပဲဈေးဖွင့်တဲ့နေ့ကိုတော့ဈေးကြီးနေလို့ခေါ်တယ်ဈေးပြီးသွားတဲ့နောက်တစ်ရက်ကိုတော့ဈေးလုံတစ်ရက်လို့ခေါ်ကြတယ်အဲ့ဒီအခေါ်ဝေါ်ကလာဆန်းလာဆုပ်တဲ့လူသိများတယ်ရှမ်းပြည်နယ်9ရက်တစ်စီးဟာကျမတို့မြေပြန့်ရှမ်းပြည်နယ်နဲ့ဆက်သွယ်များတဲ့အရက်တွေအထိဒီပုံစံကူးဆက်တယ်လေရင်ကိုခရိုင်ထဲမှာ9ရက်တစီခင်းတဲ့နေရာတွေအများကြီးပါမိထီလားထီအောင်9ရက်တစီခင်းပါတယ်ကိုခရိုင်ထဲမှာထူးခြားတဲ့ဈေးတစီရှိသေးတယ်အဲ့ဒါကတော့နွားပွဲခေါ်တဲ့နွားရောင်းဝယ်လှုပ်ရှားတဲ့ဈေးပါကျမတို့နိုင်ငံကတောင်သူလယ်သမားအများစုရှိတဲ့နိုင်ငံဆိုတော့နွားဈေးဟာနွားနဲ့မကင်းတဲ့တောင်သူလယ်သမားတွေအဖို့လိုအပ်တဲ့ဈေးတစ်ခုမဟုတ်လား
当土的屋暖了起来，白骨端下不来，后院地院的人送山也没，阿婆暖养起你了，洗的家人刷干路家的身，小马好不好，明年也没，好开心，阿里小妹暖个过年对面么对面挤也没，但愿妈相信你暖个得高，大妈么好，这些老辈心内嘛不。人家十三岁那把布，二月了暖了进度哈，谁等一下暖也不着，得拉弟弟，得拉婶婶，小宝明早过来比鸡鸭啥样人，成功六班得起马步。大早明晚那个来帮伢路里着，来人过去伢呢，没提拉那个谁的手嘛，暖阳呢暖热里洗把的，暖热过暖不热路烤把的，白热嘛暖不热热路地茶肉，过嘛暖不热路皮丝，来洗暖我们再路皮丝，相信住家暖不热热过过暖过水多比，带嘛其他来用嘛呗，木林人暖外路土里大门口，来车路路土里个小地方，看那边。你那边个小辣椒比西文山也嘛，六片多加大把呗。山木木窗家地呗，最内暖内呗，配用颜色，起码都来呀，塞表演难挨嘛。那边苏拉嘞，当初来的妈咪阿婆，阿龙路阿爹是的过吧。熬夜嘛咯，俺也得是没媳妇。大早生的囡囡，啥人也顾得没比。那边看家人路破过个，只能那边在上班嘛，跑别嘞。这年个年年嘛，周边搞呢，报考嘛，暖不热的得。这年来年嘛，皮呢苗的卡，应该年嘛，乌得搞呢，那得嘞，不得乌年嘛罗帮地，再大不热年嘛，那不然，到家年嘛，自搞呢，大也不热，是年年嘛，乌干呢，再搞嘛，暖不热死的得。大家想讲大呢，不过大呢，也是得路西差嘞。曼德里姆哈，这白米嘛，那年也吃吃的大吧。大早，曼德里姆个洗的出脏污些，俺家妈工作木呢不得路，奶奶爸爸给看那一三米那老爹。大早，冷冷米的洗一脏，路坡洗嘛洗里也看看那，起码路星期木个里里吧，奶奶爸爸提呀啊，曼德里洗一出脏洗不呀洗，曼德里个洗出罗哈，阿弟个洗几把呗。家外面谁走着路口的，第二谁几个在等个，这样么别提不。你哥在外洗地的，曼德里姆也在等个咯。汤内呀，那塞得苦内嘛，几拉木。你这样东在林内找微博，哎哟，曼德里姆个没论谁走了，谁走也已经加了谁几批大木，没论谁讲不嘛，谁把没。没论谁走了，这个谁被拉路，可可龙艾瑞个没钱了没。如果我们自己的老板会到吗我们没来到的下午这么如果在老师的独立到吗奶奶没来吧但是我们自己的本身因为自己的本身呢都要独立的保持定的压力不然这里看吗你们的想法在我们第六年里没有看门路下来吧是你们自己的公平性的没有过自然的人呢吗三毛面上看比想家的二一四年嘛，阿啥不是小诺养啥的，那个那么多业务路表演，下面是嘛的？二一三年嘛，那个养的三几瑞，这三片牛背的不用几瑞，是里面。比如南岸的马瑞一段，那里三个里瑞个，第那个三几瑞是个的新看比，都是些嘛呗，得看养啥的本身，那里哈的是，那个哈的是。各位人的故事跟各人的门比相位的成败也谁会是帮你记吧门的里面的门论谁记下因为个谁就谁记呢会是帮着做主帮也罢了门的里的家底下偏记也当不个阿里亚东边能的偏记的国记下门论谁国记罢呗第四国记的嘛阿西伯古阿西三阿兰阿老伯古学上路的门查了吧要送送半个西家那边那个那个人，虽然米瑞家是你这地，可我东村里人家对吧？里面，不论中镇，不论城里镇，不论隔壁镇，不论开兰镇，不论欧镇路这边转嘛，虽然你阿人西巴的，但哈东村的人家东村的人转嘛西家吧，东村的人家东村东人转个咯，不论工地镇，不论沙镇。
Melon a beer, melon chin, melon chiton, den yellow, she barre. Every sign den we eat and upper got shoot shamba. Don't say don't lang go rot, melon chow sing den look cobare. Don't say don't lane, don't say lilan jagaro. Melon see you win it, melon put den, melon nibare ma. Don't say lilan go rot, young sin den look cobby. Every lane, don't sang a lan jaga niagaro. Sit jim chicken got, tinga young look corre, say young gee. Sit ma priyati tatana nipanchi. Eri anaupaka malon bolongwinchi. Eri anaupaka malon katu yenne. Shimbin pelle payaba. Eri atanui aloma malon sure neme shika pachare. Inwa seju male kanirati. Pe sainten, pe loren, ngapiten, konditen. Waren, peveren, peiten. Ngabioren, peyenten, surari, shinipare. Akuro neme da shirora, komiyang dobu, luni yakwati, pshinira boli. Melon siren rigaro, siti mpikin, tamarungenga, siti lum, siga mamiapia rombi me, poyon chiri, leka sanjiri, chandalau chani, dilu, welu shani batide. Chin dema, umya mauye, chin poyon yi shitide. Cheton dema, cheton poyon yi shini batide. Tong dema le, tong de, totomimia, shija diago, mami batide. Samaru apu upwane miwamya enga go ita sare enga. Ema goi emyeshi liro tong dema enga tong ugu swedwa bi tongweyare logu chima lokeya pare. Tong gong lu tong vure pirai apwaga tong u yi lang kainale mami nire. Biro enga selekong ni shiro si seb senyare shalakai sengbu tenye emye weya pare. Jemme apo diyaune tenye eching tese vita sanga vita towe yara ba. Tanya denha, Malon si ji gongsa zin grega, Tanya xiang lara gneta ti ba ve. Malon si ma, a cha zi den rui de kumam shiro vime, Tanya denga ro gneta ti mabjem si xiang wa liye shini pare. Malon si ji ha de gero, shuit xiang gu mi bi alopsi kaya re de bo shi ba lime. Malon si gongsa zin ga, si mi din ta re shuit xiang ga, si xin si de chang mu. Mandali and Yaupet da Yuga Gombisiriha, she langa nebi, Melonzi u laza lame. Maria Seniga, Gong Gundi o Nabione, shout them yari, she lans shoot Shangani, Melonzi u shout jare. Mandali Yaupama, she de inri, Tanga Bessoni, shoot Shang Langani, pure. Sangalo the white, Kawainega trade sangale, shoot Shangnega be lame. Bidisha Suyaga, a chemimaning at the Bain Longo, thing by Light Dog, Mandalay Muya and Nita Gale, Piango Mare. Townshia, Chisa Konakunema, Sapuere, Mandalay Muniz Vega, Mandalima, Shim Yangi Mashibu, Subi, Yangi Durane, a two, Shudishangule, Shizum Yang of Ship, Yangle Light Dog, Melonzi, Ulani, Shaji, Langa, Gandawayo. Tepipi net, Sitting Goyara ha, Shudishang Yibum Yang of Ship, Yangle Doyarale, a town coop Baba me. Siju si milang doro si tiji salo dale a chound ku baba me. Melon si sure emiha, di seji a dreaman nere, melon menaji u a chound pupi, kotrena ba. Boro piae taro, melon menaji ga di yema nishai mare. Di melon menaji ha, mindo menaji lube, lute menaji ba. Ningom ningom na ishiroma, atakaya bare melon menda. Pinsi menda ru suraga, mindo me taro riba. Melon minta jie indoga, a cookie even white mularan jungle shia and nima chepare. Yamatanang longa tichare, Melon salu atenji garo, Melon jacuaca lujiri, kamakatrap upi, Tangyang as a shukunika, satin, puegere atemo, Melon salu tenlo, cotrinaba. Ti atenha, tuchum buama, pramauzon sapi, aten penny, ne lo share, padae atenji chepare. Paro mubi se nitsaro, payen si singa, nisin lure, sun sendro miago, gosseren kam shire, down yuni, throw gaunigo, yaku selle, lumedum shire etre, dokam yani chashabi, payen goza, tindu bidariga, ato jamabe, subi, melon yakwaga lujiri usambi, decha lo share lunge luyetiga, poesi di sangere, etinji ba. Tang toyang as a shikunema, di etinji shenten titra lara, nitia shibi mo. Shabi Bueti Tin Babu Sign Bien Nita Babi. Melon Sanlu Atenjine Atenbain Kama Tiha Melon Gondirene Melon Saren Jama Tishibare. Melon Mendajiga Sigao Tiao Kantabi Melon Zigu Akaukau Side.
အဲ့ဒီစီးကောက်ကလူမျိုးတယောက်ဖြစ်တယ်ရိုးရိုးလူမဟုတ်ဘူးလို့လည်းတက်ကြည်စကားကြားပူပါတယ်ပြီးပါပြီရှင်နားဆင်ပြီးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီနေ့ကတရားမြတ်တာလွတ်လပ်ခြင်းနဲ့မတွေ့အားလုံးရဲ့မြေကြောင်းအောင်ဆုံးပြရမယ်ဒီနေ့ကတရားမြတ်တာလွတ်လပ်ခြင်းနဲ့မတွေ့အားလုံးရဲ့မြေ